ားလုံးမင်္ဂလာပါကျွန်တော်ဘောတော့ညီမစီမံ Facebook page နဲ့ YouTube channel တွေပြန်လဲကြိုဆိုပါတယ်ဆိုကျွန်တော်တို့ channel ကတင်မောသားလောကနဲ့ပတ်သက်တဲ့တုဒ္ဒရာသားအဖျားဖျားကိုရစက်ပေးနေတာဖြစ်တယ်ဒါကြောင့်မလို့ subscribe မလုပ်ရသေးလောက်ပါလို့ရတော့ဒီတစ်ခေါက်ကကျွန်တော်တို့တင်မောကိုပြန်လဲမှာဘလို့မောင်းလဲဆိုတဲ့အပိုင်းကြီးတင်ဆက်ပေးနေတာ episode 5ကိုရောက်သွားပြီဖြစ်တယ်เนาะအော်တင်မောကြီးကိုရှောင်းတင်းမှုအတွက်ဒီနာမှာဘာလို့ရှိလဲရှေ့မှာဘာလို့ရှိလဲဆိုတော့ငင်ရဖို့အတွက်ကျွန်တော်ရေဒါကိုသုံးတယ်ပြီးွားရင်တမောကိုအဲဥတီယာဘက်ကိုလိုဂျင်နဲ့ဥတီယာဘက်ရောက်အောင် STI ဝီနဲ့ဂျာရိုကွန်ပတ်ကိုသုံးတယ်အပီဆိုဒ2မှာပြောပြီးသားနောက်တစ်ခုကကျွန်တော်တင်မောလမ်းကြောင်းတွေကိုဆွဲဖို့အတွက်ကျွန်တော်က Addix ရဲ့ Electronic Navigation နဲ့ Chart တွေကိုသုံးတဲ့ set ကြီးကိုသုံးတယ်နော်အပီဆို4မှာကျတော့ကျွန်တော်တို့ဘာကြောင်းပြောခဲ့လဲဆိုတော့ GPS နဲ့ AIS ကြောင်းပြောတယ် position တွေသိရဖို့အတွက်နော် Okay ဒီတစ်ခေါက်မှာတော့ဘာကြောင်းပြောမလို့တကယ်မှုဟုတ်နော်ကျွန်တော်တို့ဂျီလန်းကျောင်းနေမှာတစုံတစ်ခုအတားကြီးရှိတယ်ဟောအနောက်ရှေ့ရှိတယ်ဆိုရင်ကျွန်တော်တို့ဘယ်ဆက်တရားနေပြီးတော့သိနိုင်တယ်ပုံမှန်အဖြစ်ဒီ Nautical Publication လို့ခေါ်တဲ့စာအုပ်တွေအဲစာရွက်စာတမ်းတွေနေသိနိုင်တယ်ပြီးပါရင်အချက်တွေမှာကျွန်တော်တို့အဲတင်မောမြုပ်တဲ့နေရာဘာညာကိုအကုန်ဆွဲထားတာရှိဒါပေမဲ့လူလူလည်းဖြစ်သွားတဲ့ဟာမျိုးဆိုရင်တော့ချက်တွေမှာလည်းမဖော်ပြရသည်เนาะပြီးွားရင်ဒီ publication တွေမှာမဖော်ပြရသည်အဲ့ကြံတော့ကျွန်တော်တို့က local agent ကနေပြီးတည်နေဟော local agent ကမပို့မေးနိုင်ဘူးဟုတ်ပြီเนาะကျွန်တော်တို့တင်မောကလည်းပင်လယ်ထဲမှာဆိုရင်ကျွန်တော်တို့ကကျွန်တော်စီကို information ပေးတယ်အဲ့ safety နဲ့ပတ်သက်ပြီး information ပေးတယ်စက်ပစ္စည်းတွေရှိเนาะအဲ့စက်ပစ္စည်းတွေအကြောင်းကိုဒီနေ့နည်းနည်းပြောပြမှာဖြစ်အဲ့တော့ ISG ရတော့ Naptus เนาะအဲ့ Naptus set လေးကိုကျွန်တော်ပြအောင်ဆိုဒီကော Naptus receiver เนาะဆို navigation နဲ့ tailless ပေါ့เนาะကျွန်တော်တို့ကအဲ့ Naptus station နေနဲ့ကျွန်တော်တို့ဒီ set ကလေးနဲ့ကချိတ်ဆက်ထားတာကျွန်တော်တို့တင်မောသွားရလမ်းကြောင်းတစ်လျှောက်ပေါ့เนาะလမ်းကြောင်းတစ်လျှောက်မှာကျွန်တော်တို့ကဒီ Naptus station အတီးတီးကိုဖြတ်သွားเนาะအော်ကျွန်တော်ကဥမာတရုတ်ဆိုလဲတရုတ်ကိုဖြတ်တရုတ်မှာလဲ Naptus station နေအများကြီးရှိတယ်အဲကိုရီးယားဆိုလဲကိုရီးယား Naptus station နေအများကြီးရှိတယ်ပြီးသွားရင်ဂျပန်ဆိုလဲဂျပန်နဲ့ပတ်သက်တဲ့ Naptus station နေအများကြီးရှိเนาะဆိုတော့အဲ့ဒီ station တွေကိုကျွန်တော်ကဒီ set ကလေးနဲ့ဒီ set ကလေးထဲမှာထည့်ပြီးတော့ချိန်ဆက်တာเนาะသူကအဲကန်းကျင်နဲ့ဒီ station နဲ့ -200 ကနေ400အဲအဲ့လိုပေါ့เนาะသူတက်မှတ်ထားတဲ့ mine တွင်းမှာဒီကန်းကျင် Naptus station တွေကနေပြီးတော့ကျွန်တော်တို့တင်မောဖို့ကိုသူတို့ရဲ့ safety message တွေကိုအမြဲတမ်းသူတို့ကလွှင့်ပေးတယ်52နာရီတစ်ခါလားအဲလွှင့်ပေးเนาะဆိုတော့အဲ့ဒီကနေပြီးကျွန်တော်ကဒီ safety နဲ့ပတ်သက်တဲ့ information တွေကိုရရှိတာဖြစ်ဆိုတော့အဲဟိုဒီနေရာမှာတင်မောမှောက်လားเนาะအဲလူပြုတ်ကြနေလားအဲပြီးွားရင်အော်စီးရေးလေးချင်းနေလားအဲ့လိုမျိုးအဲ safety နဲ့ပတ်သက်တဲ့ message တွေအများကြီးရှိတယ်အဲ့ဒီကောင်ကြီးအကုန်လုံးကိုသူက Naptus station ကနေပြီးတော့ဒီ Naptus set ထဲကိုကျွန်တော်တို့ဒီကို message ပလန်ပို့ခံသူတို့ကအများထုတ်လွှင့်နေတာပေါ့ဗျာ radio လိုမျိုးပေါ့သူတို့ကထုတ်လွှင့်နေကျွန်တော် Naptus station ဒီ Naptus receiver ကနေတော့ဖမ်းတယ်ဖမ်းပြီးတော့ကျွန်တော်တို့ကဟောဒါဆိုရင်တော့ဘယ်နေရာမှာဘယ် position မှာတော့အဲတင်မောမီးလောင်နေတယ်ဘယ် position မှာတော့တင်မောမှောက်သွားတယ်ဟုတ်မလားဘယ် position မှာတော့ရေခဲတုံးကြီးရှိတယ်ဟုတ်မလားအဲ့အရာတွေကိုကျွန်တော်တို့ကသိတယ်ဟောကိုသွားမဲ့လမ်းကြောင်းမှာဖြစ်နေလားဖြစ်နေကျွန်တော်တို့ကအဲ Addix ပေါ်မှာ ENC check ပေါ်မှာကျွန်တော်တို့သွားပြီးတော့ marking သွားလုပ်တယ်နော် marking သွားလုပ်တယ် Okay ဒါကကျွန်တော်စိတ်ကန်းနဲ့နီးရင်တော့ Naptus station တွေကနေပြီးတော့ကျွန်တော်တို့ကအဲဒီ safety message တူလက်ခံရရှိရအောင်เนาะတကယ်လို့စိတ်ကင်းနဲ့ဝေးနေတယ်ဟိုက်စီးတဲ့ရောက်နေတယ်ဆိုရင်ဒီ Naptus receiver က
ဟုတ်ပြီနော်ထုံးလို့တဲ့လှိုင်းတွေကိုမမီဘူးဆိုရင်တော့ကျွန်တော်တို့ကနောက်ထပ်ဆက်တမျိုးကိုသုံးရအဲ့ဒါကတော့ satellite ဟောဆက်စီလို့ခေါ်တယ်အဲ့ဒီမှာအဲ့ဒီလိုပစ္စည်းပေါ့နော်အဲ့ဒီမှာဟောဆက်စီရဲ့ screen ပေါ့ဟုတ်နော်သူ့အပေါ်မှာအန်တနာရှိတယ်ဆက်စီရတယ်နော်အဲ့သူ့ရဲ့ပုံစံကြတော့ satellite သူက region တွေခွဲထားတယ်ဟောအိန္ဒိယ region တို့ pacific region တို့ကိုကိုတင်မရောက်နေတဲ့ region alike ကိုသူကဖမ်းပြီးတာပေါ့နော်ဒီ satellite တွေနဲ့ချိတ်ဆက်ပြီးဒီ set က automatic light ပြီးတော့ချိတ်ဆက်လို့ရအောင်လုပ်ထားတယ်ဆိုတော့ကျွန်တော်တို့ကအဲ pacific ဘက်ရောက်တယ်ဆိုတော့ pacific ocean region အ POR ဆို satellite ကိုတုံးတယ်အိန္ဒိယဆိုလည်း indian ဘက် iowa ကိုတုံးတယ်ပေါ့နော်အဲအဲ့လိုမျိုး satellite နဲ့ချိတ်ဆက်ပြီးတော့ကျွန်တော်ကအဲဒီ safety နဲ့ပတ်သက်ပြီး information တွေအများကြီးရသူလည်း nav test လို့ပဲကဘယ်နေရာမှာတော့စီးလေ့ကျင့်နေတယ်ဘယ်ချိန်ဘယ်ချိန်မှာလုပ်မယ်ဘယ်နေရာမှာတော့အဲတမောဒီယာမျောနေပေါ့အဲဘယ်နေရာမှာတော့ဘာတွေရှိလဲဆိုတော့ तू ကအမြဲတမ်းကိုနဲ့ပတ်သက်တဲ့ region တွေကို तू ကအမြဲတမ်းအထုတ်လွတ်ပြီးတော့ဗောနော်ကျွန်တော်တို့ဆိုရင်ကျွန်တော်တို့ကအဲ nav area 11မှာသွားနေ nav area 11မှာသွားနေတယ်အဲ့တော့ तू နဲ့ပတ်သက်တဲ့ nav area 11မှာသွားနေတမောတွေနဲ့တမောတွေတွက်ကိုအမြဲတမ်းဒီ safety message တွေအဲထုတ်လွတ်ပြီးအောင်ပေါ့နော်ကျွန်တော်တို့ကတင်မောကဒီ set တွေတုံးပြီးတော့ဖမ်းတာအဲ့တော့ဒီ set တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာ internal တွေရှိတယ်အဲ receiver တွေရှိတယ်ပေါ့နော်ဒါတွေတုံးပြီးတော့ကျွန်တော်တို့ကဖမ်းတယ်ဖမ်းပြီးတော့အဲ့ message တွေဝင်လာတဲ့ခါကျရင်ကျွန်တော် record လုပ်တာတကယ်မကူသွားမယ်တင်မောသွားမယ်လမ်းကြောင်းမှာရှိရေးဆိုရင်ကျွန်တော်တို့ကအဲ master ကိုအကြောင်းကြားရတယ် officer ကိုအကြောင်းကြားနော်အဲ bridge war officer မျိုးအကြောင်းကြားရတာပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီအပိုင်းမှာတော့အဲတမို့ဘုံမှာဒီ safety နဲ့ပတ်သက်တဲ့ message ကိုဘယ်နေရာနေရနိုင်မလဲဆိုတာကိုစက်ပစ္စည်းတွေနာမည်ကိုတည်သွားပြီးချင်တယ်ဆိုတော့နောက်တစ်ပိုင်းမှာကျွန်တော်ဘာအကြောင်းတွေပြောဦးမလဲ bridge equipment တွေအကြောင်းကိုဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုနိုင်တယ်ကျေးဇူးတင်ပါတယ်